င်္ဂလာပါကျွန်တော်ကတော့အသင်းနဲ့တဲကြီးလမ်းကြောင်းခွေးဆဲကုပညာဌာနကတွဲပေါမခဒေါက်တာမင်းထင်ဖြစ်ပါတယ်ကျွန်တော်ကတော့တဲကင်ဆာကုသမှုနဲ့ပတ်သက်ပြီးတော့ကျွန်တော်အခုတင်ပြဆွေးနွေးမှာဖြစ်ပါတယ်သူရတနာတွေးကြည့်ချက်များအရာအသင်းကင်ဆာယောဂရှင်တဦးဟာကုသမှုမခံယူခဲ့ရင်၃နှစ်တွင်းမှာအသက်ဆုံးမနိုင်ပွဲရရှိပါတယ်တကယ်လို့ကုသမှုခံယူခဲ့မယ်ဆိုရင်တော့5 year survival လို့ခေါ်တဲ့9နှစ်နဲ့အထက်အသက်ရှင်တဲ့နှုန်းဟာသူက50ကနေ80ခန့်လို့ရှိမှတွေ့ရှိရပါတယ်။အဲ့တော့အသေးကင်ဆာကိုကုသတဲ့နည်းစနစ်တွေထဲမှာဘယ်လိုကုသမလဲဆိုတော့ပထမဆုံးအမြင့်ပြတ်ပျောက်ကင်းအောင်ကုသတဲ့နည်းစနစ်တွေရှိပါတယ်။မြင့်ပြတ်အောင်ပျောက်ကင်းအောင်ကုသဖို့ရနောက်ကျခဲ့ရင်တော့ယောဂကိုထိန်းချုပ်ကုသတဲ့နည်းစနစ်နဲ့ကုသလို့ရပါတယ်။ဒါမှမဟုတ်ထပ်ပြီးတော့နောက်ကျခဲ့မယ်ဆိုရင်တော့ကျွန်တော်တို့အသေးကင်ဆာယောဂထက်ယောဂရဲ့လက္ခဏာများကိုသာပြောက်ကင်းအောင်ကုသလို့ရပါမယ်။ဒီနေရာမှာကျွန်တော်တို့ဘလိုလူနာမျိုးကိုဘလိုကုသမှုပေးမယ်ဆိုတာကတော့ကုသတဲ့ဆရာဝန်များဆုံးဖြတ်မယ်ပိုင်းဖြစ်ပါတယ်။အဲ့လိုဆုံးဖြတ်တဲ့နေရာမှာလည်းကျွန်တော်တို့အဓိကအချက်၃ချက်ပေါ်မူတည်ပြီးတော့ကျွန်တော်တို့ဆုံးဖြတ်ကြပါမယ်။ပထမချက်ကတော့တဲကင်ဆာအကျိတ်ရဲ့အရွယ်အစားဖြစ်ပါတယ်။အရွယ်အစားဘလောက်ကြီးလဲ။နောက်ရေအတွက်အလုံးဘယ်နှလုံးရှိလဲပေါ့။နောက်ဒီနေရာဒီတဲကင်ဆာအကျိတ်ကအသေးရဲ့ဘယ်နေရာမှာရှိလဲပေါ့နော်။သွေးကြောကြီးတွေနဲ့ကပ်ပြီးတော့တည်ရှိလား။ဒီချက်ကအထက်သွင်းစဉ်းစားမယ်ချက်ဖြစ်ပါတယ်။ဒုတိယထည့်သွင်းစမ်းသပ်မဲ့ချက်ကတော့အသေးရဲ့ခန္ဓာရင်ဖြစ်ပါတယ်။အသေးကင်ဆာအများစုဟာ cirrhosis of liver လို့ခေါ်တဲ့အသေး6တဲ့ယောဂနဲ့တွဲပြီးတော့များသောအားဖြင့်ရှိလေရှိပါတယ်။ဒါကြောင့်ဒီအသေးရဲ့ခန္ဓာရင်ကိုလည်းထည့်သွင်းစမ်းသပ်ရပါတယ်။တတိယထည့်သွင်းစမ်းသပ်မဲ့ချက်ကတော့လူနာရဲ့ခန္ဓာရင်ဖြစ်ပါတယ်။လူနာကဒီခွဲစိတ်မှုကိုဒီခံနိုင်မလားမခံနိုင်မလားဒီချက်ကိုလည်းကျွန်တော်တို့ကုသတဲ့ဆရာဝန်ကထည့်သွင်းစဉ်းစားဆုံးဖြတ်မှာဖြစ်ပါတယ်။ဆိုတော့ကျွန်တော်ကပြောခဲ့တဲ့ကုသမှု၃ခုတွေကပထမနည်းဖြစ်တဲ့အမြင့်ပြတ်အောင်ကုသတဲ့နည်းစနစ်တွေထဲမှာပထမနည်းကတော့ကျူမာအဘလေးရှင်းလို့ခေါ်ပါတယ်။သူကတော့အသေးကင်ဆာအကျိတ်ကိုဖျက်ဆီးပစ်တဲ့ကုသနည်းဖြစ်ပါတယ်။ကျွန်တော်တို့စွမ်းအင်တစ်မျိုးမျိုးကိုသုံးရပါတယ်။ရေဒီယိုဖရီကွင်စီစွမ်းအင်လေဆာစွမ်းအင်ဒါမှမဟုတ်လည်းအသံစွမ်းအင်ကိုအသုံးပြုပြီးတော့ဒီအသေးကင်ဆာအကျိတ်ကိုခြေဖျက်ကုသလို့ပျောက်ကင်းအောင်ကုသလို့ရပါတယ်။အသေးကင်ဆာအကျိတ်ကသေးငယ်သေးငယ်ခဲ့မယ်။လူနာကလည်းခွဲစိတ်တာကိုမခံနိုင်ဘူးဆိုရင်သုံးကြပါတယ်ဒီနည်းကဒုတိယအမြင့်ပြတ်ကုသနိုင်တဲ့နည်းကတော့ကျွန်တော် liver resection လို့ခေါ်တဲ့အသေးကင်ဆာနဲ့သူ့ရဲ့ပတ်ဝန်းကျင်ကအသေးအစိတ်ပိုင်းတွေကိုဖျက်တောက်ကုသတဲ့နည်းဖြစ်ပါတယ်။ဒီနည်းကတော့အသေးကင်ဆာအကျိတ်ကအနည်းငယ်ကြီးခဲ့မယ်။လူနာကလည်းခွဲစိတ်တာကိုခံနိုင်မယ်။အသေးကလည်းခံနိုင်ရှိမယ်။အသေး6တာမျိုး cirrhosis of liver မရှိခဲ့ရင်အသုံးဝင်တဲ့နည်းစနစ်ဖြစ်ပါတယ်။တတိယအမြင့်ပြတ်ပျောက်ကင်းအောင်ကုသတဲ့နည်းစနစ်ကတော့ကျွန်တော်တို့ liver transplantation လို့ခေါ်တဲ့တဲ့အစားထိုးကုသနည်းဖြစ်ပါတယ်ဒီနေရာမှာကျွန်တော်နှမျိုးအစားထိုးနိုင်ပါတယ်ပထမနည်းကတော့ကျွန်တော်တို့ LDLD Living Donor Liver Transplant လို့ခေါ်တယ်တက်ရှိအလှူရှင်အများသောအားဖြင့်ကတော့ဆွေမျိုးတော်ဆက်မဲ့သွေးအုပ်စုတူမဲ့အလှူရှင်ရှိကအသေးတစ်စိတ်တစ်ပိုင်းကိုလူနာရှိကိုအစားထိုးဖွဲ့စိတ်ကုသတဲ့နည်းစနစ်ဖြစ်ပါတယ်ဒုတိယနည်းကတော့ DDLD လို့ခေါ်တဲ့ Deceased Donor Liver Transplant သေဆုံးပြီးစလူနာအလှူရှင်ရဲ့အသေးတစ်ခုလုံးသုံးမဟုတ်တစ်စိတ်တစ်ပိုင်းကိုလူနာရှိကိုအစားထိုးခွဲစိတ်ကုသတဲ့နည်းစနစ်ဖြစ်ပါတယ်ဒီနည်းသုံးနည်းကတော့အသေးကင်ဆာကိုပျောက်ကင်းအောင်ကုသတဲ့နည်းစနစ်တွေပဲဖြစ်ပါတယ်ယောဂအတီးပြုတ်တရှိတဲ့အချိန်မှာဒီလိုနောက်ကျခဲ့ပြီဆိုရင်တော့ကျွန်တော်တို့တွေယောဂကိုအမြင့်ပြအောင်ကုသတဲ့နည်းစနစ်ထက်ယောဂကိုမပြန့်ပွားအောင်ထိန်းချုပ်ကုသတဲ့နည်းတွေကိုအသုံးပြုရပါတယ်အဲ့ဒီနည်းတွေကတော့ TACE လို့ခေါ်တဲ့ Trans Arterial Chemoembolization အသေးကင်ဆာအကျိတ်ကိုဆေးဖြန့်ကုသခြင်းနောက်တစ်ခါဆိုရာဖိနစ်လို့ခေါ်တဲ့အသေးကင်ဆာဆေးစားဆေးတိုက်ကျွေးကုသခြင်းနေနဲ့ကုသလို့ရပါတယ်ဒီဆက်မကနောက်ကျခဲ့ရင်တော့ကျွန်တော်တို့ယောဂကိုကုသတာမဟုတ်ဘဲနဲ့ယောဂလက္ခဏာများကိုသာပျောက်ကင်းအောင်ကုသတဲ့နည်းနဲ့လည်းကျွန်တော်တို့လူနာကိုစောင့်ရှောက်မှုပေးလို့ရပါတယ်ဥပမာအားဖြင့်ကျွန်တော်တို့ရေဖြင်းဆွဲခြင်းအသေးကြောင့်ပုံနောက်ထိခိုက်ခြင်းအသေးကြောင့်ကြောက်ကပ်ထိခိုက်ခြင်းသေးချေလမ်းကြောင်းပိတ်ဆို့ခြင်းအာရချွတ်တဲ့ခြင်းသွေးရိုစီးမှုလွယ်ခြင်းစတဲ့ယောဂလက္ခဏာများကိုကျွန်တော်တို့ဆောင်ရွက်မှုပေးလို့ရပါတယ်ဒီလိုအဆင့်ရောက်ပြီဆိုရင်တော့လူနာများဟာ3လနဲ့6လအတွင်းမှာအသက်ဆုံးမလေးရှိပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့ဌာနရဲ့တွေ့ရှိချက်အရာကတော့အသေးကင်ဆာယောဂရှင်တရားမှာ90ခန်းနှုံးလောက်ကယောဂကိုတည်ပြုသိရှိတဲ့အချိန်မှာအမြင့်ပြတ်အောင်ပျောက်ကင်းဖို့ရနောက်ကျခဲ့ပြီဆိုတော့ကျွန်တော်တို့စိတ်မကောင်းစွာတွေ့ရှိရပါတယ်ကျွန်တော်ဒီကုန်းချုပ်အနေနဲ့ပြောချင်တာကတော့နံပါတ်1အသေးကင်ဆာကကုသတဲ့နေယောဂဖြစ်ပါတယ်ဒုတိယချက်ကတော့အသေးကင်ဆာကိုအမြင့်ပြတ်ပျောက်ကင်းအောင်ကုသတဲ့နည်းစနစ်တွေဟာကျွန်တော်တို့ဌာနကျွန်တော်တို့နိုင်ငံမှာရှိနေပြီဖြစ်ပါတယ်ရေးကြီးဆုံးချက်ကတော့ဒီအသေးကင်ဆာယောဂကိုစောစီးစွာအတည်ပြုသိရှိပြီးတော့ကျွန်တော်
ကျွန်တော်တို့အမြင့်ပြပြောက်ခွင်းနိုင်ဖို့ဟာအရေးကြီးဆုံးဖြစ်ပါတယ်ဆိုတာကိုကျွန်တော်တင်ပြဆွေးနွေးလိုပါတယ်